ဟုတ်ကဲ့ကျွန်တော်တို့ကွန်ပျူတာထဲမှာမော်နီတာလုံးသွားပါမယ်ဆိုကြပါစို့ဒီမော်နီတာရဲ့ရုပ်ထွက်ကိုဘယ်လိုကြည့်မလဲဒီမော်နီတာအရောင်တွေကိုမှန်ကန်စွာထွက်ပြနိုင်ရလားသူ့ရဲ့ view ပဲ angle ရောဘယ်လောက်ရှိနေပါသလဲအဲ LCD မော်နီတာတွေဆိုရင်အနီးမီးစက်ပွင့်လေးတွေဖြစ်တဲ့ depth pixel လို့ခေါ်တာပေါ့နော်အဲ့ဒါလေးတွေပါလားမပါဘူးလားဆိုတာတွေကိုဘာနဲ့တိုင်းနာမလဲဆိုတော့ monitor tester လေးနဲ့တိုင်းနာပါမယ်ဒါသူ့တစ်ချက်တစ်ချက်ဖွင့်လိုက်မယ်โอ้โอ้สปีบาลีเช็ดเช็ดปุ๊บเลยป่ะเนาะตัวยางเลนี่ตัวปะနေပါလိမ့်မယ်โอ้ตัวไอ้ยางดำโมลี่นี่ปะနေမယ်ဘယ်ยางสปีบาลีนี่ปุ๊บปุ๊บตัวเลยป่ะเนาะအဖြူပေါ်မှာအနက်ဆက်တွေကျန်နေတာမျိုးအနက်ပေါ်မှာအဖြူဆက်တွေကျန်နေတာမျိုးဖြစ်နေမယ်ဆိုရင်ဒီမော်နီတာကမကောင်းဘူးအဲ့တော့မော်နီတာသွားပါမယ်ဆိုရင်ဒီမော်နီတာတက်စတာလေးယူသွားလိုက်ပြီးရင်စမ်းကြည့်လိုက်အဲ့ဒါပို့ပြီးတော့အဆင်ပြေတယ်โอเคเนาะခဲဒါဆိုရင်စနစ်မတယောက်အတွက်မော်နီတာကောင်းတယ်မကောင်းဘူးဘယ်လိုမော်နီတာဝယ်သင့်တယ်မဝယ်သင့်ဘူးဘယ်မော်နီတာရောင်နေမှနေတယ်ဘယ်မော်နီတာကတော့ depth pixel တွေပါနေတယ်ဆိုတာလေးကိုမော်နီတာတက်စတာလေးနဲ့စမ်းသပ်နိုင်ကြပါသည်ခင်ဗျာโอเค